အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာဒီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့အမှုပညာရှင်သတင်းလေးကတော့ပရိသတ်ကြီးများအတွက်ချစ်သူဘရုံကသူ့ကိုဘလောက်ချစ်လဲဆိုတာအလုံးနဲ့တသေးပြသွားလို့ပီတိဖြစ်နေတဲ့စိတ်လီနေဆိုင်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးနေဆန်ကတော့ online ပေါ်မှာဟာတာဗီဒီယိုလေးတွေတင်ပြီးနာမည်ကြီးလာတာပဲဖြစ်ပါတယ်နေဆန်ဟာမိဘပေါ်လဲအရင်တည်တက်ပြီးရတဲ့ပစံတွေကိုမိဘတွေရဲ့လူဝင်စနားတွေကိုဖြည့်ဆည်းပေးနေတာပဲဖြစ်ပါတယ်နေဆန်ဟာတူတူရှိရှိပရိသတ်တွေနဲ့အဆက်မပြောင်းနေတတ်သူဖြစ်ပြီးမိဘကိုဦးစားပေးလိုချင်တဲ့သူဖြစ်တာကြောင့်ပရိသတ်တွေကအချစ်ပုံနေရတာပေါ့ခင်ဗျာဒီနေ့မှာတော့နေဆန်ကချစ်သူကသူ့ကိုမွေးနှလဆောင်ပေးလို့ဖုန်းကတော့ပေါင်းပြီးပေးခဲ့ကြအောင်ပြောပြလာပါတယ်နေဆန်ကတော့သူစီကမွေးနှလဆောင်ဖုန်းတော့ကြံသေးတယ်မလားညိုလေးစားဆိုပြီးမျှဝေလာတာပေါ့ခင်ဗျာနေဆန်ကတော့မြမအိမ်တော်မှာဝင်ပြိုင်ခဲ့တဲ့ဘုံနဲ့တွဲနေတာဖြစ်ပြီးအများကြီးချစ်ခံနေရတာလေးဖြစ်ပါတယ်နေဆန်လည်းဒီထက်ပိုပြီးကြိုးရှင်ရပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ